ားစားစားပြီးတော့ section လေးကနေပြီးတော့တစ်ဖက်ပြန်လေကြိုလိုက်ပါတယ်။ဒီနေ့ကင်းပေးဆက်ပေးစရာကြီးရဲ့ special guest မောင်လေးတယောက်ဆုံး Simon ဝဲဖြစ်ပါတယ်။အဲ့တော့ဒီနေ့ကျွန်တော်မန္တလေးသားလေးရဲ့ရန်ကုန်သူရဲ့ကျွန်တော်နည်းနည်းတော့စားလေးရေလုပ်မယ်။နောက်ပြန်ခါကျတော့ကျွန်တော်အာဒီဂျူရီဟာတာယူရီဟာပဲလာတယ်ဒီတော့နော်တက်ကြော် Okay အဲ့ဒါဆိုရင်ကျွန်တော်လည်းဒီလိုလိုက်ခဲ့ပြီပါအားလုံးမင်္ဂလာပါပတ်စင်တီဆက်နေကြဟူလူကီဗီရော session လေးကနေပြီးတော့တစ်ဖက်ပြန်လဲကြည့်လိုက်ပါတယ်ဒီနေ့ကတော့ကြည့်ရမန္တလေးကိုရောက်နေပြီကြည့်ရဲ့မန္တလေးက special guest မောင်လေးနဲ့ကြည့်ရဆိုင်မုံပဲဖြစ်ပါတယ်မင်္ဂလာပါအဲ့တော့ဒီနေ့ကတော့အရင်တစ်ခါကတော့ကတော့လာပြီးသားဖြစ်တယ်ဒီတစ်ခါကတော့မောင်လေးနဲ့နှစ်ယောက်တူတူပေါ့နော်တခြား menu လေးလည်းကတော့ထပ်ပြီးတော့မိတ်ဆက်ချင်တာလေးတွေရှိတဲ့အတွက်ကြောင့်ရေတခွန်တောင်လမ်းပေါ်မှာရှိတဲ့ရေတခွန်ကြက်ကြော်ဆိုင်အောင်ရောက်နေရပဲဖြစ်ပါတယ်เนาะအဲ့တော့ကြက်ကြော်ဆိုင်ဆိုတဲ့ထုံးစံတိုင်းပဲမောင်လေးအမတို့ကဒီမှာကြက်ကြော်အမကတော့ဟိုဆိုင်မုံလည်းမိသားပြီးသားဆိုင်မုံအဆက်စားတယ်ဆိုတာနဲ့အမကတော့ကြက်ကြော်အဆက်ကလေးပဲမှားလိုက်တယ်နောက်ပြီးရခါကျတော့သူ့ရဲ့ဒီဆိုင်ရဲ့ဟို dish လေးကြီးရှိတယ်သူ့ရဲ့ signature လေးကြီးပေါ့เนาะဒီမှာဆိုတော့ကြက်ကြော်ရဲ့အမဒီနေ့ပြကျင်တဲ့ဟာလေးဆိုရင်ဒီမှာဆိုရင်ဒါငါးတန်မြောင်ငါးတန်မြောင်ပေါ့တော့2မျိုးရှိတယ်2မျိုးကကျတော့အရင်နဲ့နောက်2မျိုးကကျတော့ဒါလေးကကျတော့အမဒီမှာရောက်တာဒီပုံစံတိုင်းပဲစားတယ်အဲ့ဒါတော့ဒီငါးတန်မြောင်ပေါ့တော့အ6ပေါင်းလို့ခေါ်တယ်ငါးတန်မြောင်6ပေါင်းဟိုပါပေါ့အနှစ်ကလေးနဲ့ငါးနဲ့ဒါပဲရည်ရည်အများကြီးနဲ့မဟုတ်ဘူးပေါ့ပြီးတော့ဒီနေ့ရေတောက်ကိုတော့အရင်တစ်ခေါက်နဲ့မတူအောင်အမတို့ကချက်ဘူးဒီစီစဉ်ပေးထားတယ်โอเคเนาะအဲ့တော့ဒီကအရွက်ကြော်တစ်မျိုးပါမယ်ပြီးရခါကျရင်သူကကစွန်းရဲ့အကျွတ်ကြော်လေးနဲ့အပေါ်ကကျက်သားချင်ဆက်ကလေးနဲ့ဒါကတော့ဆိုင်ရှင်ကအမြဲတမ်းမရဘူးအဲ့ဒါကိတော့အမြဲတမ်းလာစားနေကြလို့သူကလက်ဆောင်ထည့်ပေးတာโอเคအဲ့ဒါဆိုရင်စပြီးတော့စားဖို့ပဲကြံပါတော့โอเคကောင်းကောင်းစားပါမယ်ကောင်းကောင်းစားပါမယ်မိုင်းထည့်ပေးတာโอเคပါဒီကောင်းမွန်တော့ဝဲကောင်းမွန်တော့ကောင်းမွန်တော့ရစုနေတော့ကျက်ကြော်တစ်ချက်ကြီးကြီးလိုက်ပါရှမ်းကိုမိုက်တယ်ချီကောင်ကချက်ငါးတက်မြောင်ပေါ့လေစားကြည့်ကြည့်မယ်ငါ့လိုပြောပါဦးကျက်ကောင်သူ့ရဲ့ညက်ကိုအောင်မိုက်မဲ့ပုံလည်းမယ်ငါးတက်မြောင်ပေါ့ကအရှမ်းမိုက်တယ်အနှစ်ကိုအောင်အတက်ပဲချက်စားကြည့်ပါဦးကြလေကြလေမာကြီးသူ့တက်ရှာမပြောလို့ဖြစ်တယ်မလားလုံးဝငါရဲ့အသားအရန်ချိုးတယ်ဗျာသူ့ရဲ့အနှစ်ကလေးလေးပင်ပင်နေတယ်ဆက်ဆက်နေတာလုံးဝထိငါကသူ့သဘာဝအချူနေနော်ဟုတ်တယ်ဒီထွက်တဲ့အကြီးကလုံးဝ fresh ဖြစ်တယ်ဗျာငါကလေဟုတ်လို့ဒီကြီးကဒီကြီးအသက်ပဲငါအသက်ပဲဒါချက်ဒါကြောင့်ချက်စားကြည့်ကြည့်ရည်လေအဖြူလည်းကောင်းတယ်သိလားငါအချို့ကြော်ပေါ့ဟုတ်အဲ့ဒါလည်းကောင်းတယ်ပြီးတော့ကြက်သားဆိုရင်ကြက်အဆက်နဲ့ကြက်ချို့ကြော်နဲ့ရမ်းပါကြက်သားလည်းရမ်းမိုက်တယ်စားလိုက်တဲ့ချိန်မှာဒါထဲမှာချူချူလေးနဲ့အဆက်ကလေးကနည်းနည်းလေးဖုံးလန်းပါရမ်းမိုက်တယ်ဆက်လိုက်嗯那个呀啊这不累这不累你先买这也变成他了你要买 I'm a good dude 哈哈别你杀进去吧那这样子啊然后这单呢不低呢不用先来吧ချက်မြည်ကြည့်ပါဘယ်ဘယ်လိုမိုက်လဲကျက်သားကတော့ fresh ဖြစ်တယ်ပြီးတော့ချိုးရယ်ဘယ်တော့ချိုးရယ်ဒါတို့ပင်သိမ်းရတာလေးကပြီးနောက်ကလိုက်တော်တော်လေးကိုမိုက်မလေးဒီနေ့ပြောချင်တယ်အဲ့ဒါတော်လေးဒီရဲ့ဒီဆိုင်ရဲ့အဓိကဟုတ်မင်းရတယ်တုံးချက်ပဲရှိတယ်အဲ့ဒါပါလဲဆိုတော့ကျက်သားတော့လုံးဝကျက်သေးလုံးဝမတော်ဘူး။ဩ fresh ဖြစ်တဲ့ကျက်ကိုပဲသူကသုံးတာဒါတစ်ချက်။နောက်ပြီးခါကျရင်လုံးဝရေကျက်အစ်စ်ရတယ်။ရေကျက်အစ်စ်မကူမထားတယ်ကြာနေမှာသူတို့ဒါအရင်ထွက်ခိုင်းနေတာ။လုံးဝရေကျက်ကတော့ဒီ size မဟုတ်ဘူး။ဒါတို့ကပေါ်တင်ပြောရောက်တာ။ဒီဟာရေကျက်ဒီဟာ CB ကျက် CB ကျက်ဒါကိုကြိုက်တာအောင်ယူ။ရေကျက်ဆိုလဲရေကျက်ကိုတစ်ခေါင်းလုံးပြည့်နော်။လုံးဝရေကျက်အစ်စ်
ဲ့နောက်ပြည့်ခါကျဒီအေးတောက်တွေပေါ့ဒီအေးတောက်မှာထည့်တဲ့ဟာတွေလုံးဝကျက်တည်မဟုတ်လုံးဝ fresh fresh လုံးဝလက်ဆက်ဆက်ဒီ portion ဆိုရင်ကွာဒီကဒါကျက်တကောင်တကောင်ရဲ့တချမ်းပေါ့ဒီလိုမျိုးနှစ်ပွဲကိုသူကတကောင်နှစ်ပွဲကိုတကောင်ဒီလိုမျိုးတစ်ပွဲကို၄တောင်မယ်ရန်တန်ဒါ၄တောင်၄တောင်ရန်တန်ဒီ၅တန်မြောက်ပေါင်းတော့၅တောင်ဒါလည်းတန်တယ်ပဲဒါလည်းတော်တော်တန်ဒီအရွက်ကြော်ထောင်းဝင်းโอ้ကြည့်လိုက်ရမ်းမိုက်တယ်เนาะသူ့ရဲ့ position ကိုကြည့်လိုက်ပြောတော့အရသာတော်တော်ကောင်းတယ်အမတို့ဒါနည်းနည်းကြီးမယ်โอเคအဲ့ဒါလေးဒီနားကနေဒီကစုံလေးအဲ့လားမရှိဘူးအော်ဒီမှာသူရှိရယုံမရသေးယုံနေသေးို့သူကကြော်ထားတာတော်လေးမိုက်တယ်ယုတ်ဒီအပွားလေးလည်းပါတွေ့ရယုတ်ပါပါချိုချိုလေးနဲ့ညံမိုက်ရတယ်ပြောလေပြောယုတ်ပွားရဲ့အညံလေးရောတာပြောခရူးစီပါမယ်နဲ့တက်လားဟုတ်တယ်ပါတော့တယ်မွမွေးချိုချိုညို့ညို့လေးလေးစက်တော့စက်တော့လေးစားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ညီမမကြည့်အဲ့ညီမတော့ဟုတ်အဲ့မြွေကလေဟုတ်သူကရာတိပေါ့ဟုတ်ကဲ့ဒီရာတိမှာပဲရတာအများရောတော့မရအောင်တော်တော်မိုက်နေနော်လှုပ်ထားတာလေးကမချက်သူကလုံးဝနေကြီးကြီးပါအောင်တော့စီမပါအောင်ဟုတ်တယ်လုံးဝစီမတွေးရဘူးဗျဒီမှာတော့တော်တော်လေးစီ6နေတွေးရပါတယ်သူကအဲ့ဒါနေဟင်းပွဲတိုင်းအတုတ်တိုင်းနဲ့အဲ့တိုင်းပဲစီကိုသူတို့လုံမသုံးတာလုံးဝစီအများကြီးမထက်ဘူးဟုတ်တယ်ချမ်းမိုင်းနေရင်တင်တော်ရတော့တယ်ဝင်ပြန်လာစီလို့တော့ပွဲဆောင်အောင်လုံးဝမသုံးဘူးဆရာဆိုတော့စီပုံးနေလာချပါအမတွေ့တယ်ကိုလေးသူ့ရဲ့တစိမ့်တွေပဲသုံးလာသူကဒီမှာချက်ရောက်တဲ့အကိုကြီးကတော့တကယ်တကယ်အဲ့လိုမျိုးစပုံးမှုငါတရုပ်စာကြီးကသူ့သူ့ပိုင်တာအမျိုးသမီးကကြတော့ပမာအတုပ်လုပ်ပြီးညံပိုင်တာဒါအဲ့လိုအမျိုးသမီးတုတ်တာဒါအဲ့လိုအကိုရှိမှအဲ့စပုံးမှုကိုရှိမှစားလို့ရတယ်ဘယ်တော့မိုက်တယ်ဒီကတော့တော့မိုက်တယ်ကြည့်ရတယ်ကြည့်ရတယ်ငါ့တက်မြအောင်ကြိုက်သုံးမှာအဲ့ဒီရဲ့ဘယ်ကြိုက်လဲ။ဘာကြိုက်တာ။ဒီကောင်လေးကြိုက်တယ်။ဒီရဲ့ချက်ကလာတာတော်တော်လေးမိုက်တယ်။သူ့အသားကချိုးပြီးလုံးဝ fresh ဖြစ်ပြီးတော့အကြီးကတော်တော်လေးချိုးတယ်။ဘယ်ကောင်ကြိုက်တယ်။နောက်ပြီးကျတော့ဒီအသီးကြော်လေးလည်းကြိုက်တယ်။ဘယ်ကြိုက်လဲ။ချက်ကြော်ကတော့လုံးဝ good ပေါ့။ဒါကသုံးရဲ့အကျွတ်ကြော်။သုံးရဲ့ကျွတ်တာ။သုံးရဲ့ကျွတ်ကြော်အပေါ်ကဒီမှာနည်းနိုင်မယ်နော် sorry ပါ။ဟုတ်လား။อ๋อตัวเนี้ยดีไซน์คาลาพาญานี่ค่ะดูว่าหาเนี่ยค่ะดูว่าหาเนี่ยมาด้วยตัวเราเจ็ดตาโตดตาเจ็ดตัวนี้เจ็ดตัวบิวไม่ยุติอัจฉินยอตัวไม่ได้นี่ดีไอ้มาไอ้มาตัวเราไม่ได้ตาได้ซ้องนี่โอเคป่ะได้ป่ะยังไม่ได้เออทีนี้อ่ะအမယူလိုက်တဲ့ဆိုင်လေးကိုဟုတ်တမန်လည်းအကြိုက်ချက်တူကြရတယ်အရန်ကြိုက်ရအဲကျတော့အရန်ကြိုက်တယ်ကျတော့မောင်မနှစ်ယောက်လုံးပေါ့နော်အဲဆိုင်မောင်ကတော့ဒါတခြားဆိုင်တွေသူအကုန်လုံးပတ်ပြီးတော့သူအကုန်လုံးထိုင်ကြည့်ပြီးပြီဟုတ်တယ်ဒီဆိုင်ကတော့သူ့ရဲ့ပထမဆုံး first experience ကိကကဒီဆိုင်ကိုရောက်လာဒါနဲ့ဆိုရင်၅ချိန်ရှိတယ်မင်း၅ချိန်မှာဒီတစ်ခါက menu ကတော့နှစ်ခုပေါ့နော်အရေးတော့မဟုတ်တယ် menu နှစ်ခုကတော့ဒီနှစ်ခုတူပဲဒါတွေကတော့ကြည့်ရောက်တိုင်းမဖြစ်မနေမှာစားရတဲ့ဟာတွေပေါ့ကြက်ဘူးကတော့ပထမတစ်ခေါက်ကပွဲသေးဒါကတော့ကြက်ဘူးကပွဲကြီးပေါ့အဲ့တော့ကျတို့မောင်မားနှစ်ယောက်တော့ဆက်ဆွဲလိုက်အောင်မယ်ဒီဆိုင်လေးကဒီရေကွန်တောင်လမ်းပေါ်မှာရှိရဲ့အဝင်းအဝလေးမှာပဲရှိရဲ့ရေကွန်ကြက်ကြော်ဆိုင်နဲ့ဖြစ်ပါတယ်နေရာလေးနဲ့မိသားစုအေးစီစီ privacy ရှိရှိသားစားမယ်ဈေးလည်းမကြီးဘူးနောက်ပြီးဒီကြက်ကြော်ရဲ့အရာသာတကယ်ကိုကြက်ကြော်ရဲ့ taste ကိုတကယ်တဘာဝကြက်ကြော် taste ကိုစားကျင်နေဆိုရင်ကျတော့ဒါလေးတွေဒါလေးတွေဆောရလို့မျိုးပဲ recommend လုပ်ရင်းနဲ့အကြိုက်နဲ့ထက်တူကြရဲဆိုရင်ကျတို့မောင်မနှစ်ယောက်ရဲ့ဒီ video vlog လေးကို like and support လေး like and share လေးနဲ့ support လုပ်ပေးပါဦးလို့ပြောရင်းနဲ့ဒီနေရာနေပဲနှစ်ဖုံးဆက်တာလိုက်ပါတယ် love you